ောင်လေးနဲ့ညီမလေးတို့ရေမိကလာပါမမနဲ့မင်းကတော့ရှူရဲတော့ပဲဖြစ်ပါလေမမကဒီနေ့မှဗာသေးလေးမယ်ဆိုတော့ဒူးဒူးလေးတီးပြီးမှပဲဖြစ်ပါလေဟိုတစ်ခါကတော့ဒူးလေးတင်သွားတယ်မလားဒီတစ်ခါကလည်းဒူးလေးလေးဖြူတူတယ်ပေါ့တူတယ်လို့ပြောရမှာတူချင်တယ်ပေါ့နော်ဒါမဲ့သူကဘာကွာလဲဆိုတော့လက်မကဒူးဒူးနေဖြစ်တဲ့အခါကျတော့နှစ်ခွနှစ်ခါတီးရတယ်ဒူးဒူးနေလက်မညတန်တီးရတဲ့အခါကျတော့မပတ်လို့လွယ်ပါဖြစ်တော့အရှိမကဟောတာဒူးနေလေးချင်းနဲ့တင်းနေတဲ့အခါကျတော့ဒါလွယ်လွယ်လေးဖြစ်သွားတော့โอเคအမလို့ဟိုတီးကြည့်ရသူကလည်း6ပြန်နေပဲစာမင်းโอเคဘာမှနောက်တစ်ခုပြောချင်သေးရတာအမလို့ကဒူးဒူးနေဖြစ်ဖြစ်ချိန်မှာဒါကရမလားကွာဝဲခါမှာလက်မကနောက်တစ်ပင်ကိုရောက်မှဒါကိုအုပ်အုပ်ရမယ်ပေါ့နော်ဒီလက်မဒီနောက်တစ်ကျိုးနဲ့ချိန်မှလာဒီရရဲ့အကုန်လုံးကဒီကိုကျိုးမှပြန်အုပ်ပါလက်မပြီးပါမလို့အုပ်မယ်ပထမလက်ရိုးတိပွားရင်ဒါကွာမယ်လေကွာပြီးတော့လက်မနောက်တစ်ပြရောက်ရင်အုပ်လိုက်ပြီအဲ့အလေးကိုမောင်လေးတို့ကတို့မို့မောင်လေးတို့မို့ညီမလေးတို့မို့ကဒါလေးတို့ကိုလေ့ကျင့်ပေါ့နော်နောက်ဆုံးရလို့ရှင်မမတို့ကဒီကိုလောက်ထားလေးမျိုးရှင်းမယ်ကတော့ဒါနဲ့မမပြောချင်သေးတာကတော့မောင်လေးတို့ညီမလေးတို့ကဒီအရဘောတော့အမြင်မရသေးဘူးဆိုလို့ရှိရင်ဖြည်းဖြည်းလေးလေ့ကျင့်လို့ရပါတယ်မောင်လေးညီမလေးတို့ကဘာဖြစ်လဲဆိုတော့ဒီအရနောက်ကခက်လာပါဆိုတော့လေဒါကိုမောင်လေးကမရဘူးဆိုတဲ့စိတ်ချမကျနဲ့နော်ဘာဖြစ်လို့ဆိုတော့ဒီဆောင်းကခက်တော့ခက်တယ်ဒါပေမဲ့ပြုံးပြန်လေးကောင်းနေနောက်ပြီးလေ့ကျင့်မှရတယ်ဘာနာပါလို့မြောင်လေးတို့ညီမလေးတို့ကအမြဲတီးပြီးမှလေ့ကျင့်နေမှဒီစောက်ပညာကိုတော်မှာပေါ့နော်တော်တဲ့အခါမှာညီမတို့ကတချင်းတွေအများကြီးယူတည်တက်လာတယ်တချင်းတွေလို့ပေါ့နော်ညီမတို့ကအများကြီးရလာတယ်အဲ့ဒါတွေရမယ်ဆိုလို့ရကျင်တယ်ဆိုလို့ရှိရင်မောင်လေးတို့ညီမလေးတို့ကလေ့ကျင့်ရမယ်နော်ပထချာနော်တက်တာဒါနဲ့မမကနောက်တစ်ခါကြားလို့ရှိရင်ဒူနီနေတင်မှာပဲဖြစ်ပါတယ်အခုတော့နှက်ဆက်လိုက်ပါတယ်တက်တာ